ရှားကြီးမင်းတင်ခါရဲ့ရှားပလင်းနှင်းမောင်နှင့်မြိုင်မဟာမမလေးဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ရှားကြီးနဲ့သက်ဆိုင်သူများထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်းလေးကျွန်ုပ်တို့သည်တရားခံဖြစ်သူမမလေးအားဖမ်းဆီးခေါ်ဆောင်၍စစ်ချက်များယူရန်စီမံကြရလေသည်။မမလေးအားပလိတ်ယုံကြည်သူခေါ်ဆောင်သွားကဓာတ်ပုံဌာနသို့ခိတ္တအံ့နံလိုက်လေသည်ထိုကဓာတ်ပုံဌာနမှလူများသည်မမလေးအားရှေ့တက်တက်မှ၎င်းဘေးဘက်မှ၎င်းအမျိုးမျိုးဖုံဖုံဓာတ်ပုံရယူကြလေသည်ထိုချိန်၌စာပလိနှင့်မောင်နှင့်ကျွန်တို့တို့သည်ရုံအောက်သို့ဆင်းခဲ့ကြလေသည်ကြာဦးမယ်ဗျကျို့တို့တရုတ်ထမင်းဆိုင်မှခောက်ကင်လေးပါလီနှင့်စားကြရအောင်ဗျဟုဥက္ကုကြီးကပြောလေသည်ထို့ကြောင့်ကျွန်တို့တို့သည်အနီးဆုံးတရုတ်ထမင်းဆိုင်သို့ဝင်ကမာယူစားတော့ကြလေထမင်းဆိုင်ရင်ဥကုကိုကြီးကအိုင်းစီကိုနေမခင်ဗျတရေခံကိုဖမ်းလိုက်ပုံကတိတ်ပိုင်တာပဲဗျာလက်ကလေးကိုဟိုကွီးဒီကွီးလှုပ်ပြလိုက်တာနဲ့မမလေးကလန့်ပြီးလက်ထက်ကသုံးမွေးလုံးကြီးတောင်လွတ်ကျသွားတယ်ခင်ဗျဘာလို့လှုပ်ပြလိုက်တာလဲဗျဟုတ်မေးလိုက်လေဒီကျုပ်လှုပ်ပြတာစကားမပြောတတ်တဲ့သူတွေရဲ့တင်ငေတလေဗျာဟုတ်စားပလင်းနေမောင်ကပြောလိုက်စကားမပြောတတ်တဲ့လူတွေမှာအဲ့ဒီလိုလက်ဟန်ချီဟန်နဲ့ပြောတဲ့တင်ကြတာစနစ်ရှိသလားဟုဥက္ကုကြီးကမေးလိုက်ရှိတယ်ဗျအဲ့ဒါကျောင်းတောင်ဖွင့်ထားတာပဲခရီးယန်သီလရှင်ကြီးတူဖွင့်ထားတဲ့စွန့်အာနာမကြာကျောင်းမှာအဲ့ဒီတင်ကန်းစာကိုချုပ်သွားပြီးတင်ယူခဲ့ရတာများများဆဆတော့မတက်ခဲ့ပါဘူးအေကနေဇက်ထီတော့လောက်ပြတတ်ပါတယ်ဟုဆိုကစာပလင်းနေမောင်ကထိုသူများပြုလုပ်သည့် ABCD သင်္ကေတကို A မှ Z အထိလောက်ပြလေသည်တို့ကဥက္ကုကြီးကဟုတ်ပြီဟုတ်ပြီဟိုတလောကခမရအိမ်ကိုကျုပ်တို့လာတော့ကခမရမှန်ရှိမှခမရလက်တွေကိုကွေးလိုက်ကောက်လိုက်လှုပ်နေတာအဲ့ဒီသင်္ကေတတွေလေ့ကျင့်နေတာကိုဗျဟုပြောလိုက်လေသည်တို့ကစာပလင်းနေမောင်ကအစ်စ်ပေါ်ဗျအဲ့ဒါတွေအလွတ်ရအောင်လေ့ကျင့်နေရတာပဲဗျဟုပြောလေသည်မမလေးကစကားကောင်းကောင်းပြောတတ်သားပဲဘာဖြစ်လို့သူကစွန့်အာသူတွေရဲ့သင်္ကေတသိနေတာလဲဟုတ်ကျွန်တော်ကမေးလိုက်ရစာပလင်းနေမောင်ကဒိုရင်းဆိုတဲ့သူ့တပည့်မလေးတယောက်ကစကားမပြောတတ်ရှာတဲ့ကောင်မလေးဗျဒိုရင်းနဲ့သူတဲ့ပြောတဲ့ကောင်မအဲ့ဒီသင်္ကေတတွေကိုသုံးလို့ရှိတယ်ဒိုရင်းဆိုတဲ့ကောင်မလေးကတခါကကျုပ်တို့သုံးယောက်စကားပြောနေတော့အိမ်မော်တက်လာတဲ့ကောင်မလေးဗျကျုပ်တောင်ရှမ်းပြီးတော့ဒီကောင်မလေးလွတ်သွားသေးတယ်ဒီဗျဟုပြောလိုက်လေသည်အာမှတ်မိပြီမှတ်မိပြီပကိုးသွားတဲ့နေ့တုန်းကမလားခင်ဗျားတောင်လမ်းကြမှာအဲ့ဒီချက်ကိုသတိရပြီးကို့နှစ်ဖူးကိုလက်ဝါးနဲ့ဖျန်းခနဲ့ရလိုက်သေးတယ်လေခုဥက္ကုကြီးကပြောလိုက်လေသည်အစ်စ်ပေါ်ဥက္ကုကြီးရဲ့ကျုပ်လွတ်သွားတဲ့ကောင်မလေးပေါ်ဟုစာပလီနှင်းမောင်ကပြန်၍ဖြေလေသည်နောက်တော့ဒီကောင်မလေးကိုဘယ်လိုချီအားခံမိတာလဲဗျဟုကျွန်ုပ်ကမေးလိုက်ဒီလိုဗျအဲ့ဒီတုန်းကကျုပ်တို့ကိုလက်ဖက်ရည်မှာပေးတဲ့ရာဂျူးကိုခင်ဗျားတို့သတိထားမိမှာပေါ့ရာဂျူးကအဲ့ဒီကောင်မလေးကျုပ်တို့အိမ်ပေါ်ကဆင်းသွားတာကိုမသိငါလို့နောက်ရောက်ခံပြီးလိုက်ကြည့်တာဗျစကော့စီကြတော့ချီယာပြောက်သွားတယ်ဗျဒါပေမဲ့ကျုပ်တပည့်ရာဂျူးကလည်းလူညက်မှမဟုတ်ပဲဒါနဲ့ဇွဲကောင်းကောင်းနဲ့နှစ်ရက်လောက်စကော့စီတန်းမှွေးလိုက်တာဒီကောင်မလေးကိုတွေ့ပါလေရောဒီကောင်မလေးကတော့ရာဂျူးကသူ့နောက်ကိုချီယာခံလိုက်တာမသိဘူးပေါ့ဗျာထင်လည်းမထင်မိဘူးလေဘယ်ထင်မလို့မြရာဂျူးကလည်းဇန်နေ17နှစ်လောက်ပဲရှိသေးတာဒိုရင်းကစကော့စီတဲကမြိုင်မဟာစိန်တိုက်ကဆိုတာသိရတာပေါ့ဗျာအဲ့မှာကျုပ်မော်လည်းမြိုင်ကပြန်လာတော့ဒီချောင်းကိုရာဂျူးကပြောတယ်အဲ့တော့ကျုပ်ဖို့အလုပ်လုပ်ရတာတိတ်ပြီးလွယ်သွားတာပေါ့ဗျခုစာပလင်းနေမောင်ကပြောနေသည်နေပေါင်းအိုက်စီကိုနေပေါင်းခင်ဗျမော်လည်းမြိုင်ဘယ်သူစီသွားတာလဲဟုကျွန်တော်ကမေးလိုက်လေဒီလိုဒီလိုဘကိုးရောက်တော့ဥမြိုင်ကိုဆက်ထဲမှာကျုပ်လိုက်ပြီးတွေ့တယ်အဲ့ဒီမှာဥမြိုင်ရဲ့မိန်းမမတ်ဖြူးကမော်လည်းမြိုင်မှာနေဘူးလားလို့မေးတယ်ဥမြိုင်ကနေဘူးတယ်လို့ပြောတယ်ပြီးတော့မတ်ဖြူးကဥဒိုင်းကတော့မလာလာနဲ့တိကျွမ်းခဲ့ဘူးသလားလို့မေးတယ်။တိကျွမ်းခဲ့ဘူးတယ်လို့ဥမြိုင်ကဖြေတယ်လေ။တခါအင်းရလမ်းမှာရောက်တော့ဥဒိုင်းစီဝင်ပြီးမလာလာမော်လမြိုင်မှာနေဘူးလားလို့မေးတယ်။ဥဒိုင်းကလည်းနေဘူးတယ်ဖြေတယ်။မလာလာကအရင်ကအငိမ့်ကဘူးသလားလို့မေးတော့ဥဒိုင်းကကဘူးတယ်လို့ဖြေတယ်။အငိမ့်တံမဲကိုတော့ဥဒိုင်းကမဖြေနိုင်ဘူး။ဒါပေမဲ့အငိမ့်ပန်းရှင်ကိုတော့ပြောတယ်။အငိမ့်ပန်းရှင်မိန်းမနာမည်ကဒေါ်မြစိန်နဲ့ဗျ။အဲ့ဒါနဲ့ကျုပ်လဲတော်များစိန်ကိုရှာဖို့မော်လမြိုင်ကိုလိုက်သွားခဲ့တာအဲပြီးတော့ခင်ဗျားတို့ကိုပြောရအောင်မယ်အရေးပိုင်မင်းဦးဝင်းမောင်ရဲ့ biography file နေကျုပ်ဖတ်ပြီးပြီသူလဲ
မော်လာမြိုင်မှာလှုပ်လှုပ်ဘူးတယ်ဗျအဲ့တော့အသက်ခံရသူ၃ယောက်စလုံးကမော်လာမြိုင်နဲ့ပတ်သက်ဘူးတယ်ဆိုတာထင်ရှားနေတယ်ဟိုစာပလင်းနေမောင်ကပြောလိုက်လေဒီဟိုရောက်တော့ညိပန်ရှင်တော်မြတ်စင်ကြီးနဲ့တွေ့တလားဗျဟိုကျွန်တော်ကမေးတွေ့တယ်ဗျအဲ့ဒီမိမကြီးကမြိုင်မှာအညင်ကိုထောင်ထားရဲ့ပဲဗျသူနဲ့တွေ့ပြီးမှကျုပ်စဉ်းစားရခက်ကုန်တယ်အာဒီဟာတွေတော့အခုပြောလို့မကောင်းသေးဘူးဗျ
ော်မှကျုပ်တောင်မှုကိုစကားပြန်ပြီးစဉ်းစားယူရတဲ့ကျုပ်ရဲ့ကောက်ချက်တွေကအလွဲ့လွဲ့ချော်ချော်ဖြစ်ကုန်တော့တာပဲပြီးတော့ဒေါ်မြဆိုင်ရဲ့ပြောပြချက်အရဆိုရင်မမျှလေးဆိုတာကိုထည့်ပြီးစဉ်းစားရမယ်အချက်ထဲမှာတော့မပါဘူးဟုစာပလင်းနေမောင်ကပြောလိုက်လေသည်ထိုကဥကကိုကြီးကအကောက်ခင်ဘက်ကိုတူဖြင်းလှမ်းညံရင်ဒါနဲ့ခင်ဗျားကိုမေးရအောင်ပဲကိုနေမောင်ရဲ့မက်ပြူးရဲ့အလောင်းသားမှာတွေ့တဲ့တနတ်နဲ့ကြည်စံတွေကဘယ်လိုဖြစ်တာရောဗျဟုမေးလိုက်ပြီးနောက်အခောက်ကင်ကိုပါဇက်အတွင်းသို့တွင်းလိုက်လေသည်ထိုကစာပလင်းနေမောင်ကအဒါဒီလိုဗျတနတ်နဲ့ကြည်စံကတက်တက်စီဖြစ်နေတယ်ကျုပ်ပြောတဲ့တက်တက်စီဆိုတာကပိုင်ရှင်တူးစီဖြစ်နေတယ်ဗျတနတ်မှာရတဲ့အနန်းက Princess ပေါင်နာနန်းဗျကြည်စံမှာရတဲ့အနန်းက Revlon ရေမွေးနန်းဗျအဲ့တော့ကြည်စံကပိုင်ရှင်တူးတနတ်ကပိုင်ရှင်တူးဖြစ်နေတယ်ဆိုတာထင်ရှားတာပေါ့ဗျမက်ဘူးရဲ့လက်ပွေအိတ်ထဲမှာ Princess ပေါင်နာနန်းသင်းနေတဲ့ Puff လေးတွေ့လိုက်ရတယ်ဗျအဲ့ဒီတော့တနက်ပိုင်ရှင်ကမက်ပြူးဆိုတာတော့တည်ကြတယ်ပေါ့ဗျာဒါပေမဲ့ကြည်စံရဲ့ရည်မွေးနှံကရက်ဘလွန်ဖြစ်နေတယ်အဲဒီတော့ကြည်စံကလောလောဆယ်မှာပိုင်ရှင်တယောက်ရဲ့ကြည်စံလို့စဉ်းစားလို့ရတယ်မက်ပြူးရဲ့တနက်ထဲမှာလည်းကြည်စံကမရှိဘူးအဲ့ဒါဘလို့ဖြစ်နိုင်တယ်လဲဆိုတော့မက်ပြူးရဲ့တနက်ထဲကကြည်စံကတရရောက်စီကိုရောက်နေတာအထူးသဖြင့်ရက်ဘလွန်ရည်မွေးနှံပိုင်ရှင်စီကိုရောက်နေတာဖြစ်နိုင်တယ်ဒါကိုမက်ပြူးကတနက်ထဲမှာကြည်စံမရှိတော့ကြောင့်မသိဘဲနဲ့သူရဲ့ရန်သူကိုတွေ့တဲ့အခါမှာသူရဲ့တနတ်ကိုထုတ်ပြီးချိန်လိုက်ပါလိမ့်မယ်။အဲ့ဒီတော့မက်ပြူးရဲ့ရန်သူကမက်ပြူးရဲ့တနတ်ထဲမှာကြည်စံမရှိဘူးဆိုတာအပိုင်းသိနေတော့မက်ပြူးရဲ့တနတ်ကိုဘာမှမှုစရာမလိုတော့ဘူးပေါ့လေ။အဲ့ဒီတော့မှကြည်စံတွေကိုမက်ပြူးကိုပေါ်ကျဲချပေးလိမ့်မယ်။အဲ့ဒီလိုကျဲချပြီးမှမက်ပြူးကိုတတ်တာလို့စဉ်းစားလို့ရတယ်။ဒီတော့မက်ပြူးကိုတတ်တဲ့သူကမက်ပြူးတနတ်ထဲကကြည်စံကိုကြိုတင်ထုတ်ဦးထားတဲ့သူ။အဲ့ဒီသူကလည်းရက်ဘလွန်ရေမွေးပလင်းကိုရောပြီးထည့်ထားတဲ့သူဆိုတာအထင်ရှားပါတယ်အဲ့ဒီတော့ရေမွေးပလင်းနဲ့ကြည်စံအတူတူထားတဲ့အိတ်ကိုကင်ထားတဲ့သူဟာဘယ်နည်းနဲ့မှယောက်ျားမဖြစ်နိုင်ဘူးရေမွေးပလင်းရဲ့ပိုင်ရှင်ဟာမိန်းမဖြစ်နိုင်တယ်ဒါကြောင့်ထောက်ကျမ်းမှာမက်ဘူးရဲ့အလောင်းကိုစစ်ဆေးကြည့်ရှုပြီးကလေးကလူသက်သမားကအမျိုးသမီးတစ်ယောက်ဖြစ်တယ်ဆိုတာကြောက်သိတယ်ဒီတော့စဉ်းစားစရာတစ်ချက်ရှိလာတယ်မက်ဘူးရဲ့တနတ်ထဲကကြည်စံကိုဒီမိန်းမကကြိုတင်ပြီးဘယ်လိုထုတ်ယူနိုင်တယ်လဲဆိုတာစဉ်းစားရမယ့်အချက်ဖြစ်တယ်မက်ဘူးတနတ်ထဲကကြည်စံကိုဘယ်လိုထုတ်ယူနိုင်တယ်လဲဆိုတာဟာစဉ်းစားရမယ့်အချက်ဖြစ်နေတဲ့အခါကျတော့မက်ဘူးရဲ့ယောက်ျားဥမြိုင်နဲ့တွေ့တဲ့အခါမှာခင်ဗျားတို့အိမ်မှာလူဝင်လူထွက်ရှိလားလို့မေးတဲ့အခါဥမြိုင်ကမရှိဘူးလို့ပြောလိုက်တယ်။အဲ့တော့မက်ဘူးရဲ့တနတ်ထဲကကြည်စံကိုထုတ်ယူတာဟာလူသက်သမားကိုယ်တိုင်တော့မဟုတ်နိုင်ဘူး။တယောက်ယောက်ကိုအသုံးပြုမယ်အဲ့ဒီတော့ဘယ်သူကိုအသုံးပြုမလဲလူသက်သမားနေရာကစဉ်းစားကြည့်ရအောင်မက်ဘူးအိမ်မှာခိုင်းထားတဲ့လူတွေတဲကပဲသုံးရမယ်။ခိုင်းထားတဲ့သူတွေတဲကလည်းသုံးယောက်လောက်ရှိတယ်။အဲ့ဒီထဲကသုံးမယ်ဆိုရင်ဘယ်သူကိုသုံးမလဲ။မက်ဘူးရဲ့အခန်းထဲကိုဝင်နိုင်ထွက်နိုင်ခွင့်လည်းရှိ။အိမ်ပြင်ပကိုလည်းသွားရတဲ့သူကသုံးလို့ဆက်သွယ်လို့အကောင်းဆုံး။အဲ့ဒါဘယ်သူလဲလို့ဆိုတော့မက်ဘူးအိမ်ကမက်ဘူးလက်တူလက်တောင်းခိုင်းတဲ့အရွှေးဆိုတဲ့ကောင်မလေးပဲသူကနေတိုင်းဈေးဝယ်ထွက်ရတယ်။မက်ဘူးအတွက်တနခါသွေးပေးရတယ်။အိယာရှင်းပေးရတယ်။အဲ့ဒီအရွှေးကိုလူသက်သမားကသုံးချမှာပေါ့။အဲ့ဒီတော့ကျုပ်စဉ်းစားမိတဲ့အချိန်မှာပဲစကားမပြောတတ်တဲ့ကောင်မလေးဒိုရင်းဆိုတာကျုပ်တို့စီကိုအတင်ရဲပြီးရောက်လာတယ်မဟုတ်လားအဲ့ဒါကြောင့်လူသက်သမားဟာကျုပ်ကိစ္စတွေမှာသူကိုယ်တိုင်မလုပ်ဘဲစကားမပြောတတ်တဲ့ကောင်မလေးကိုတာဝန်ပေးမယ်ဆိုတာစဉ်းစားမိတယ်အဲ့ဒီတော့ဦးမြအိမ်ကိုကျုပ်နောက်ဆုံးရောက်သွားတဲ့အခါမှာအပေါ်သွားအောင်မယ်ဆိုပြီးမိဖို့တဲ့ဝင်သွားတယ်လीမဟုတ်လားအဲ့ဒီမှာအရွှေကိုကျုပ်ကဟဲ့အရွှေနင့်ဟိုနင်းနဲ့တည်တဲ့ဟိုစကားမပြောတတ်တဲ့ကောင်မလေးလာသေးလားစီမာတွေ့သေးလားလို့မေးလိုက်တော့အရွှေကမတွေ့ဘူးဦးလေးလို့လွတ်ခနဲ့ပြန်ဖြေတယ်။အဲ့ဒီမှာကျုပ်ကနေနဲ့အဲ့ဒီကောင်မလေးဘယ်လိုစပြီးမိတ်ဆွေဖြစ်တာလဲလို့မေးတော့အရွှေကရောက်ချက်ချာလေးနဲ့တူပါတယ်။သူကကျမကိုခင်းနေတာ။ကျမကိုအတင်းလိုက်မိတ်ဖွဲ့မုံဟင်းကတွေပါတွေဝဲကြွေးရေမွေးတွေလက်ကင်ပါတွေဝဲပြီးပစ္စံတွေပေးနေလိုက်ပြီးပေါင်းတာ။ဒ
တော့မာနေတယ်ကျမမောင်လေးမကြည့်ပေမော်ကပြုတ်ကြပြီးလက်ကျိုးသွားတာကျမအမေကကျမကိုလာချောင်းကြတယ်လေအဲ့တော့ကျမလည်းမပြူးစီမှာစေးဘွားကတောင်းနေမပြူးအောင်မပေးဘူးနောက်တနေ့မှအဲ့ဒီကောင်မလေးနဲ့ဈေးမှာတွေ့လို့တောင်းတော့ကောင်မလေးကငွေ100တောင်းပေးသွားတာရှင်လို့ပြန်ပြီးပြောတယ်အဲ့ဒီခါမှကျုပ်ကဟုတ်ပြီအဲ့ကောင်မလေးကမပြူးတဲ့နဲ့ထဲကကြီးစံတွေကြည့်ခြင်းလို့ခဏလာထုတ်ပြီးပေးစမ်းမလို့ပြောတော့နင်ယူပေးလိုက်တာမဟုတ်လားလို့မေးလိုက်တော့အရွှေကငင်းမလို့လှုပ်သေးတယ်ဗျဒါပေမဲ့ကျုပ်မျက်နှာကိုကြည့်ပြီးမငင်းဝင်ရှာပါဘူးဟုတ်ပါတယ်ဦးလေးလို့ဝန်ခံတယ်အဲ့ဒီတော့ကျုပ်ကနင်တနတ်သေးကကြည်စံကိုထုတ်တတ်လို့လားလို့မေးလိုက်တော့အရွှေကကျမမထုတ်တတ်ပါဘူးညတညမှာသူကခြံနောက်ဘေးကိုလာပြီးစောင့်နေတယ်ကျမကတနတ်ကိုယူပြီးပေးလိုက်တော့ကြည်စံကိုသူ့ဟာသူထုတ်ပြီးတနတ်ကိုပြန်ပေးသွားပါတယ်လို့ပြောရှာတယ်ဗျအဲ့ဒီတော့ကျုပ်ကနင်မပြူးမသေးခင်နှစ်ရက်လောက်မှနင်တို့အိမ်မှာချက်တဲ့ပဲကြီးနဲ့စုဖို့ရွက်ကိုလည်းအဲ့ဒီကောင်မလေးပဲနင့်ကိုဝယ်ပေးလိုက်တာမလားလို့မေးလိုက်တော့အရွှေကဟုတ်ပါတယ်လို့ဝန်ခံတယ်ပြဟုရှေလျားစွာရှင်းပြလေဤထို့ကကျွန်ုပ်ကတနတ်ကြည်စံကိုကြိုပြီးထုတ်ထားတော့ရင်ဆိုင်တိုက်ခိုက်တဲ့အခါမှာမပြုတ်အနေနဲ့တနတ်ကိုအတုံးပြုတ်ခွင့်မရအောင်စီမံထားတာပေါ့ဗျာဒါကတော့လူသက်သမားရဲ့ကြိုတင်ပြင်ဆင်မှုပဲပဲကြီးနဲ့စုဖို့ရွယ်ဝယ်ပေးလိုက်တာကိုတော့သဘောမပေါက်ဘူးဗျအခုပြောလိုက်လေသည်အာဒါကဒီတူပဲလေ IP ရဲ့မပြူးရဲ့အိမ်ချောင်းကိုစကားမပြောတတ်တဲ့ကောင်မလေးကအရွှေကနေတဆင်ကြကြနာနာကြီးလိလာထားပြီးပြီပဲကြီးနဲ့စုဖို့ကိုမပြူးမစားဘူးဆိုတာကောင်မလေးကသိထားတယ်ဗျမပြူးမစားပင်မဲ့ဥမြိုင်အလွန်ကြိုက်တယ်ဆိုတာလည်းသူကသိထားတယ်အဲ့ဒီတော့ပဲကြီးနဲ့စုဖို့မှာဝင်သွားမယ်စီထည့်ပေးလိုက်တာပေါ့ဗျသူဆောင်းလေးနေမောင်ကပြောလိုက်ရဥကုကိုကြီးကဝင်းသွားဖို့စီးခတ်တာပဲဗျာတခြားရဲမှာခက်လဲဖြစ်ရပါရဲ့ဒါနဲ့ဘာကိစ္စနဲ့မှာပဲကြီးနဲ့စုဖို့ဟင်မှာမရွေးခတ်တာလဲဗျာခုမေးလေဥမြိုင်တယောက်တည်းကိုဝင်းသွားစီခြင်းတာဗျာအဲ့တော့မပြူးမစားတဲ့အစားတောက်လဲဖြစ်ရမယ်နောက်တစ်ခုကတခြားဟင်းဆိုရင်လဲဝင်းနေပါရီသွားတာတန်တရားဖြစ်နိုင်တယ်ဗျာပဲကြီးဟင်းစားပြီးဝင်းတွေသွားတော့တန်တရားမရှိတော့ဘူးပေါ့ဗျာအစင်မသိရင်ဒီဟင်းကဝင်းသွားတယ်မဟုတ်လားဗျဥမြိုင်ဝင်းသွားနေမှမပြူးတယောက်တည်းရန်ကုန်မှာငွေထုတ်ဖို့သွားမှာမဟုတ်လားဗျဒီအတွက်စီမံရတာဗျဟုစာပလင်းနေမောင်ကရှင်းပြလေသည်ထို့ကဥကူကိုကြီးကကြံစီထားပုံကလည်းအကွက်စီပါတယ်ဗျကိုနေမောင်ရှင်းပြပုံကလည်းတလဲသီးများလို့သူ့အကန့်နဲ့သူအကွက်စီပါပေတယ်ဟုချီးမွမ်းလိုက်လေထို့ကကျွန်တော်ကမြူနီစပယ်လူကြီးဦးတန်းအေးရဲ့ကတော့မလလာကိုတက်ပုံတန်နီးကရောဗျအခုမေးလိုက်ရစာပလင်းနေမောင်ကမလလာကိုတက်တာလဲဒီအတိုင်းပဲဗျမလလာအိမ်မှာမလလာတယောက်တည်းရှိနေတဲ့အချိန်ကိုရွေးပြီးခြံထဲကိုဝင်တာမလလာကလည်းအဲ့ဒီအချိန်မှာကက်ကြီးတစ်လက်နဲ့ပန်းခူးလေးရှိတယ်မဟုတ်လားဗျခြံကျယ်ကြီးမှာတိလောက်များတဲ့ပန်းတွေပွင့်နေတာမလလာအိမ်ကဖျားစင်တစ်ခုတည်းအတွက်ဘယ်ဟုတ်မလဲဗျအဲ့ဒီအချိန်မှာပန်းလာဝဲတဲ့သူရှိရင်မလလာကပန်းရောင်းလေးရှိတယ်ဗျအဲ့ဒီတော့လူသက်သမားကအကြိုက်ဆုံးချိန်ကိုရွေးပြီးပန်းဝင်မဲ့လူရောင်ဆောင်ပြီးလှုပ်ကြံသွားတာဟုစာပလင်းနေမောင်ကရှင်းပြလေ၏ထိုကဥကိုကြီးကသူတို့စီကိုပဝါနီကလေးတစ်ထည်ရောက်နေတာကိုမလလာကမကြောက်ဘူးလားဗျဟုမေးလိုက်လေသည်အာဒါဒီလိုဗျမလလာကအဲ့ဒီပဝါလေးကသူ့အတွက်ပို့တယ်လို့မထင်ဘူးဗျဦးသန်းရေးအတွက်ပို့တယ်လို့ထင်နေတာပြီးတော့မြူဒီစပယ်လူကြီးဆိုတာကလူပုံးပြရတဲ့အလုပ်တစ်ခုပဲလေဗျဒီတော့ဒီလိုကိုယ်ကချိန်ချောက်တဲ့စာရင်းမကြာခဏရောက်လိရှိမှာပေါ့ဗျာဒီတော့လဲတခြားစာရင်းလိုပဲခက်ပေါ့ပေါ့သဘောထားလိုက်မှာပေါ့ခုစာပလင်းနေမောင်ကပြောလိုက်လေသည်ထို့နောက်ကျွန်ုပ်တို့သုံးသားထမင်းစားတော့ပြီးပြီဖြစ်သဖြင့်တရုတ်ဆိုင်မှာရေနွေးချမ်းတစ်ခွက်ပြီးတစ်ခွက်တောင်းနေကြလေတော့သည်လက်ဖက်ချောက်မှာလည်းမော်ကောင်းကမြောက်ဖြူတစိမ့်လက်ဖက်ချောက်ခတ်ထားတော့ကြောင့်လွန်စွာမှအရသာရှိလာတော့အရေးပိုင်မင်းဦးဝင်းပေါင်တက်ခံတဲ့ကိစ္စမှာပေါ့ဗျခုဥကုကကြီးကမေးလိုက်အဲ့ဒီကိစ္စကတော့စဉ်းစားရတော့ခဲ့တဲ့ကိစ္စပါပဲဘေးနှစ်ဖက်မှာကလည်းမျက်နှာဖြူပလိမ့်မင်းကြီးနှစ်ဦးရှိနေတယ်နောက်တက်တဲ့မှာကလည်းအရာရှိကြီးကရှိနေတယ်အဲ့ဒီလိုအရာရှိကြီးသုံးဦးအလဲကောင်မှထိုင်နေတဲ့ရေးပိုင်မင်းဦးဝင်းမောင်တက်ခံရတယ်ဆိုတော့ရန်သူကဘေးနှစ်ဖက်နဲ့နောက်ကမလာနိုင်ဘူးရှေ့တက်တဲ့ကပဲလာရမယ်ရှေ့တက်တဲ့ကလည်းအငိမ့်စင်ပဲရှိတော့တယ်ဒီတော့အငိမ့်စင်ပေါ်ကနေတီအောင်လမ်းပြီးလှုပ်လိုက်တယ်ဆိုတာတော့စဉ်းစားလို့ရတယ်အငိမ့်စင်ပေါ်ကနေဘယ်လိုလှုပ်ပြီးတီအောင်လုပ်မလဲလို့စဉ်းစားတော့အစိတ်ပါတဲ့လက်နဲ့ပစ္စည်းတစ်ခုခုနဲ့ပြစ်လိုက်ဖို့ပဲရှိတယ်။အငိမ့်စင်မော်ကနေတခြားလူကိုမထိပဲဦးဝင်းမောင်စီကိုတန်းတန်းမမတ်ထိအောင်လက်နဲ့တစ်ခုခုနဲ့ပြစ်ဖို့ဆိုတာကြတော့
အတော့ကိုစဉ်းစားရကြက်သွားတယ်။အဲ့ဒီလိုဖြစ်နိုင်နေဆိုရင်အဲ့ဒီလူရဲ့ကျွမ်းကျင်မှုကနည်းနည်းနော်နော်ကျွမ်းကျင်မှုမဟုတ်ဘူး။ဒါပေမဲ့ငိမ့်စင်ပေါ်ကနေတစုံတစ်ခုနဲ့ပြစ်တက်လိုက်တယ်ဆိုတာကိုလည်းမဖြစ်နိုင်ဘူးလို့ပြောနိုင်ဘူးဗျ။ကျွမ်းကျင်ရင်ဖြစ်နိုင်တဲ့အလုပ်မျိုးပဲ။ဒါကြောင့်ရေးပိုင်မင်းဦးဝင်းမောင်ထိုင်ခဲ့တဲ့နေရာမှာကျုပ်ထိုင်ပြီးဘယ်သူဖြစ်နိုင်တယ်လဲဆိုတာကျုပ်ကတယောက်ချင်းစဉ်းစားခဲ့တယ်။ပထမဆိုင်သမားတွေကိုစဉ်းစားတယ်ဒါပေမဲ့သူတို့လည်းမဖြစ်နိုင်ဘူးဗျ။ဘာဖြစ်လို့လဲဆိုတော့ဆိုင်းကအငိမ့်စင်ရဲ့လက်ဝဲဘက်မှာရှိတာ။ဦးဝေးမောင်ရဲ့လက်ဘေးမှာတွေ့ရတဲ့အပေါက်ကအငိမ့်စင်ရဲ့ညာဘက်ကပြစ်မှာရမှာဗျ။အဲ့ဒီတော့လူရှင်တော်တွေကိုစဉ်းစားကြည့်တယ်။သူတို့လည်းမဖြစ်နိုင်ဘူးဗျ။မဖြစ်နိုင်တဲ့အချက်ကအဲ့ဒီလူရှင်တော်တွေတဲကနှစ်ယောက်ကအသက်အတော်တန်ရနေပြီ။မျက်စိကလည်းမကောင်းကြတော့ဘူး။လက်မန်းတဲ့တယ်ပဲထောင်းချိန်သားကင်မှာမဟုတ်ဘူး။အဲ့ဒီတော့လူရှင်တော်နှစ်ယောက်ကိုပေးလိုက်တယ်။ကောင်းဆောင်ဝင်းသမီးငွေစပယ်ဘျူကိုစဉ်းစားကြည့်မိတယ်။ဒါပေမဲ့သူမဖြစ်နိုင်ဘူးဗျ။သူကအဆုံများတယ်အကနဲ့တယ်။ကတာလည်းတိတ်ပြီးငြိမ်ညောင်းတယ်။ဒီတော့လက်ထောက်မင်းသမီးနှစ်ယောက်ကိုစဉ်းစားကြည့်တယ်။အဲ့ဒီမှာမင်းသမီးနှစ်ယောက်တည်းကဝင်းနှင်းကြီးဆိုတာကိုတန်တရားဖြစ်စရာအချက်သွားပြီးတွေ့နေတယ်။သူ့ရဲ့ကာကွယ်ဟာတိတ်ပြီးတွက်လက်ဖြက်လက်တယ်ဗျ။နောက်ပြီးတော့သူကအငိမ့်စင်တစ်ခုလုံးကိုနေရာနံပြရအောင်လှည့်ပြီးကတယ်။ဒီမှာထက်ပြီးစဉ်းစားရမှာကအငိမ့်စင်ပေါ်ကနေရှေ့ဆုံးထဲမှာထိုင်နေတဲ့ရေးပိုင်ကိုတက်မယ်ဆိုရင်ဘယ်လိုတက်နိုင်မယ်ဆိုတာပဲဖြစ်နိုင်ဆုံးကစူးနဲ့လှမ်းပြီးပြစ်ပေါက်တက်ဖို့ပဲရှိတယ်။အဲ့ဒီလိုပြစ်ပေါက်တက်ဖို့ဆိုရင်စူးကိုဘယ်မှာဝက်ပလဲ။ကောင်းဆုံးဝက်ဖို့နေရာကစရုံးမှာထိုးထားတာကောင်းဆုံးပဲဗျ။မင်းသမီးငွေနှင်းကြီးကသူ့စရုံးကိုလက်ကလေးနဲ့ပင့်ပင့်မိကတဲ့ကကွယ်တော်တော်များများကသွားတယ်ဗျ။ပြီးတော့မြမကမှမပါတဲ့လက်နေဟန်တာနှစ်ခုသုံးခုကိုလည်းသူ့ကကွယ်ထဲမှာအမတ်မတင်ထည့်သွားတာကိုကျုပ်သတိပြုမိတယ်။ဘယ်ဘက်လက်ကလေးကိုညာဘက်လက်ညှိုးနဲ့ထောက်ပြီးကတာတို့ဘာတို့ပေါ့ဗျာ။ကနေရင်နဲ့လက်နေဟန်သားတွေအချိုးမချပဲဝင်လာတာကိုလည်းတွေ့ရတတ်တယ်။ဝင်းနှင်းကြီးဟာတော်ကရတဲ့မျိုးသမီးဗျ။ဘာဖြစ်လို့မစီမဆိုင်လက်နေဟန်သားတွေဒီလိုဖြစ်စရာအကြောင်းရှိမှာတော့ဗျာ။ဒါဟာဘွဲ့ကြီးပြိတ်သက်တဲ့ကတရားရကိုလှမ်းပြီးချက်ပေးတာဖြစ်နိုင်တာပေါ့။အချက်ပေးတာလည်းရိုးရိုးတန်တန်ပေးတာမဟုတ်ဘူး။လက်နဲ့ပြောလို့ရတဲ့ဘာသာစကားတစ်ခုခုကိုအသုံးချပြီးစကားပြောနေတာဖြစ်တယ်လို့စဉ်းစားစရာဖြစ်လာတယ်။ဒါဆိုရင်ဗစက်ကိုအသုံးမပြုဘဲလက်ကိုအသုံးပြုပြီးပြောရတာဖြစ်တော့ဘယ်သူတွေဖြစ်နိုင်တယ်လဲဆိုတော့စကားမပြောတတ်တဲ့စွန့်အားနေတဲ့သူတွေဖြစ်နိုင်တာပေါ့။ဒါကြောင့်စွန့်အားသူတွေကိုစာတင်ပေးတဲ့စေနာဝင်တဲ့ခရိယန်သီလရှင်ကြီးရှိသွားပြီးအဲ့ဒီဘာသာစကားကိုဖြက်လန်းကားလေးလာလိုက်တယ်။အေးကနေဇက်ထိတက်လာခဲ့တယ်ဆိုပါတော့ဗျာအဲ့ဒီမှာငွေနှင်းကြီးကတဲ့ပွဲမှာလောက်သွားတဲ့လက်နေဟန်သားတွေကိုပြန်စဉ်းစားကြည့်တော့ဇလုံးဖော်လိုက်တဲ့အခါမှာ sure တေချာရဲ့လားဆိုတဲ့အဓိပ္ပာယ်ကိုရတော့တာပဲအဲ့ဒီတော့ငွေနှင်းကြီးကကာရင်နဲ့သူတက်ရမယ်သူကိုရှာပေးတဲ့အောက်ကသူ့ရဲ့အကူကိုမေးလိုက်တဲ့စကားပဲဗျအောက်ကသူ့ရဲ့အကူကတေချာပြီလို့အချက်ပေးလိုက်တော့မှသူကဇဒုံးကဇရုပ်ကိုဆွဲထုတ်ပြီးကာရင်နဲ့လှန့်ပေါက်လိုက်တာပြို့ဟုစာမလင်းနေမောင်ကပြောလိုက်တော့အခါအတော့ကိုခေရခဲစီကြံစီတာပါဒါမိမတယောက်နေနဲ့ဖြစ်တော်ဖြစ်ခဲ့ကြံစီမှုကြည့်ပါဗျာယောက်ျားအတောင်ယောက်ျားတိုင်းဒီလိုဆန်းဆောင်နိုင်မှာမဟုတ်ပါဘူးကိုနှစ်မောင်ခင်ဗျားကသာဒီပလိတ်ဖွဲ့ထဲမှာမရှိရင်တော့ဒီမှုဟာပေါ်ဖို့အကြောင်းမရှိတော့ပါဘူးဗျာဟုတ်ပြောလိုက်လေတော့ဒီထို့တောင်းကျွန်တော်တို့လည်းတယောက်ထမင်းဆိုင်မှာထွက်လာခဲ့ပြီလေပလိတ်မင်းကြီးရုံပေါ်ရှိဓာတ်ပုံဌာနသို့သွားရောက်ကမမလေးအားခေါ်ယူ၍ထွက်လာခဲ့လေတော့တည်းကျွန်ုပ်တို့ဒီတရားခံမမလေးကိုအင်းစိန် CID တို့ခေါ်ဆောင်ခဲ့ကြလေသည်အင်းစိန် CID တို့ရောက်ရင်မမလေးတတောင်းတတာနေထိုင်နိုင်ရန်အတွက်နေရာထိုင်ခင်းများစီမံပေးလေထို့နောက်မမလေးဤစစ်ချက်ကိုရယူလေတော့သည်မမလေးသည်ငယ်စဉ်ကလေးဘဝမှစ၍ယခုကျွန်ုပ်တို့ဖမ်းဆီးမိခဲ့သည့်အထိဖြစ်ပျက်များကိုပြောပြလေတော့သည်ထိုစစ်ချက်များရသောအခါ၌ကျွန်ုပ်တို့သည်မမလေးဤဓာတ်ပုံမမလေးဤလက်ဝေးပုံစံတက်တည်ကံပစ္စည်းများနေမမလေးထွက်ဆိုချက်များကိုဇုံနောက်မင်းကြီးမစ္စတာခရစ်ပင်မှတစ်ဆင့် home တို့တင်ပြအစီရင်ခံလိုက်ရလေတော့သည်မမလေးထွက်ဆိုချက်များကိုရေးသားရ၌ကျွန်ုပ်ကရေးသားရ၏အချို့နေရာများတွင်ဥကူကူကြီးကရေးသားရလေသည်မမလေးထွက်ချက်ကိုပြိတ္တအားဖော်ပြရန်တာဝန်ရှိပါ၏တို့ရာတွင်ထိုစဉ်ကကျွန်ုပ်တို့ရေးသားခဲ့သောမမလေးထွက်ဆိုချက်မှာပလိတ်အစီရင်ခံစာပုံစံတိုင်းရေးသားခဲ့ခြင်းဖြစ်ပါ၏တနည်းဆိုရပါမူအရေးသားမှာရုံးဆန်နေပါသည်ထွက်ဆိုချက်မူရင်းတိုင်းတင်ပြပါကချစ်လာစွာသောကျွန်ုပ်၏စာဖတ်ပြည့်တတ်သည့်ရှေးလျသောရုံးစာကြီးတစ်စောင်ကိုဖတ်နေရတကယ်သို့ပြင်းရင်ညင်းခွေဖွယ်ရာရှိပေလိမ့်မည်ထို့ကြောင့်
ကျွန်တော်ဒီထိုတရားခံထွက်ချက်စီရင်ခံစားကြရာအချက်အလက်များလည်းပြည့်ပြည့်စုံစုံပါစေခြင်းငှာစီစီဆက်ဆက်ကူဆိုင်ပြီးလေဝိတုတပွဲဖက်၍ကောင်းစီရင်ရှေးနောက်ရှေ့ပြောင်းခြင်းခံမြောက်ခွဲခြင်းဇက်ရင်ဇက်သားတဲ့ချခြင်းခြင်းစသောဝိတုရေးစရာတို့၏အတက်ပညာဖြင့်ပြုပြင်ဖန်တီးရေးတာကတင်ပြလိုက်ပါသည်။ညာမဟာစိန်လိုက်ပါရှင်ဆောလနွယ်ခေါ်လူသက်တရားခံမမြလေး၏ဖြောင်းချက်ဒီပင်လေးအီမီသောစာပလင
Siya upo chit chang, shangan buddha ji hu, nao ami dren la mi gochan buddha yi miao petri, pozo na buddha hu yue shi yi. To pozo na buddha yi miao petri le buddha yong le deku shi yi. To buddha yong le di, ojo mo bianam gata do asa ong le miao ta pi yi. To buddha yong le yi zin chan ble pang de pet de chet dwe mu, yinan zi mi yin te yue to ya do, mi da ngli na tang le shi yi. Buddha yong le yi na berin chong ngli deku pia yue si ne di, ทั่วจังช่างเอกลีเป็นมาบูชาอย่างดูลายามีขี้เดียมยาด้วยตัวมโหบูชาอย่างกลีมาช่างเอกลีอีช้าไปตัวตัวยามีขี้เดียมยาด้วยแล้วก็ช่างเอกลีก็พยายามติดตาดรากลีที่คู่ทั่วทายาเลยทั่วดรากลีเอเลดเวมูแม่เองใช่เสียงด้วยดรากลีที่คู่ใหญ่ทายเลยดีทั่วโอจูโมบูชาอย่างปุบุกลีดีเสียงจะเปล่าฟังเลยทั่วแลบออกมามีได้นั่งลงทั่วน้าช่างเอกลี ช่างเลี้ยบเรียนพี่เวทุราตัวติดตาดาทัวติดตาดาบอมาแพมี่เองเลยลงซาดีโรเพียนแต่จะเสนาดีพี่ยาแต่มีอุปกรณ์อาเพียนด้วยมียาดูโพจีนูซยาเป็นพี่ในเรื่องดีทัวแต่จีนูซยากางตัวเชื่อมาช่างเลี้ยบชาติแพทย์ด้วยล้วนว่าเจียบยอดกระซงเกงจีชีเนจิเป็นพี่ดีทัวกระซงเกงจีเอเลเจเรลาวด้วยกงโพธาตัวเมียนีแรงเลยจะแรงสีทัวเมียนีแรงเลยจะแพทย์จะเชื่อด้วยมันว่าเป็นมียาสียี่ปังในจ่าเลยดี ทั่วจ้าทั่วเมียนีแลงก็ไม่เมียงเลยก็มันว่ากงหูข้อจ่าเลยดีอีดีก็จำอยู่เย่ทั่วเอาจมูกเปียนเอากาบูดายอยู่แม่แม่กลีก็เลยมันว่ากงบูดาหูเย่ข้อจ่ายากงอีมาเช่มันว่าเป็นเนี่ยแพทย์แต่งสุดต่อเป็นมาแค่เส้นเส้นสีบาดีเป็นปงตะแรงเนี่ยอยู่ปงตะแรงนู่นลงจูบาอีอีดีก็จีเวตาแพทย์แต่งพี่ดีมันว่าพี่ดีหูข้อจ่ายังสีบาดีทั่วบูดาเลยอันนี้เรียนสีดอ ล้วนสวาเจ็บยอดีกระทรวงเคนจิโกจ้าจะใช้ประโยชน์สิ่งเหล่านี้เอาไปให้สุดทุกข์ไปนั่งดูอิงเลสุยาดีเอาไปให้เทมาทุกกระทรวงเงี้ยกว่าจีโกว่าอยู่เย่มีพบเปลี่ยนดีทุกตัวมีพบบินเลยกว่าอยากอยู่ลุงยากุนียาชาเปย์ทุกเชิงอาอีโดเลยอิงเลสุยากามีเนียกว่าเต็มยากุนียาไรนั่นสิเป็นเปลี่ยนสิเลยดีกระทรวงเคนจิโกมีพบอยู่กว่าเต็มยุโรปยาวเลยลุดดี จ้าเปียวสีแต่เดจีอีมีก็กว่าเดลอยเปียดีก็จ้าเปียวกาทัวกระทรวงเคียงกว่าเดจีบาพิลาดอยู่อาเดตุมหกจ้ากว่าเดจีก็จ้ากว่าเดหูเย่ข้องใจทัวจ้ากว่าเดด้วยมิวนิสเวทานามาซาเดนจ้าองเล่เดจ้าเซบิแกงเล่เดคู่ลายาวซาโลเปเลดีทัวซาเดนจ้าองเล่มามันว่ากงแลอีเทนารินชีทัวซาเดนจ้าองเล่มาเลี้ยนที่ดาเดนเปียไทยดอจ้าองเล่เพียดีทัวจ้าองเล่จ้าออกมาอุโพเชหูเย่เพียดี ทั่วผู้เชิดดีตูดีเป็นเจ้าเสียจีเพื่อแต่แกตูดีเป็นตั้งป้ายเสียเพื่อเลยดีทั่วดูตูดีเป็นเจ้าเสียพี่ตูดีเป็นเจ้าที่เราเวลาเพื่อเลยดอยเพื่อเจ้าสุดดอเสียจีอุโพเชิดดีรูปยอดจีพี่เวทั่วเจ้าหน้าเป็นนิดดอยจังพี่ดีตูดีมีผิวแกนี่เจริญลงก็ล้วนสว่างเข็นด้วยตูพี่ดีทั่วมีผิวแกนี่เจริญลงดีคลีดูแกรอยปีนี้ติงเกตามยาหูและแขมมาลี ทศชาติอุโพเชดีคลีดูเงรอยปีนี้เอวเข็นด้วยเวอเลอเมียท้าดีหูสวยงามมีตูเรนล้วนสว่างแต่งเจดอข้างล่างจีเดลงเลชีชาติอุโพเชดีเนเนชนายทศดีเนตเปียเนเจทศข้างล่างจีกูการเวลอยันลีรอดีตุยข้างล่างแดนดีจ้ากว่าเด็กคู่ลงใจอ่างเปียเนย์เพจังสุดโตทศกว่าเด็กคู่ลงในนายชีดอเอหูเวต้องเลี้ยงมีอาตาชีดีเพียชาติอุโพเชีข้างล่างทศแดนกวีอายุสายเว นายเจมันนี่อาตัวจังพี่ดีแต่ในแต่นายชาติอุโพเชเจ้าแต่ข้างล่างทัวร์เย่เจ้าดูเจ้ามาเลี้ยมยาไม่มีรถแดงดีดีตัววิ่งเอาสารีล้วนจะอุบลีเอากางตัวดูจีดูดีเช่นนี้ก็เนี่ยเดงเอกลีดูกูเล่สวยเย่ชาติอุโพเชแทนตัวยาวสีลาเลยดีตัวดูจีก้าชาติอุโพเชอาเก้าหนุ่ยเย่อยู่ที่เบบีเนี่ยชาติเขมยาจะนอนห้องดีก้าเซบีแกงกูเล่าดาวเนี่ยเปล่าลาเด
moving yoga ni piang la ra so ro khle ko le ni wet ji ne ho ga chang thu bi kho ga ya de ho ma ga ro avm chang ma tha ba de aku di ko yau la ro english chang rue ga ni wet ne le chang le ma khan ma bu de a da chang chot da le ko ni goun ne a thi di da aim ma tha la yin khle chang pin twa ma so ba de naw ta khu khat kha ya ro khle ye me ya song twa da 9 ni shi ba bi a da chang chot alou twa de kha ma khle ko aima tamin jet dwe aim bor rine tini kon pit tha ka da ne sa yin sia ji chang ma tat khai na po bi kaung me lo tin ne dwe la bi a ya da ba be hu pyo le di thuk ka sia ji u pho che ka o doctor ka chauk ko khle thain me bo la an da ko hu pyo la ya sia win ji ka no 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 ma hou ba khle ya chou ko ji yin di ni ka a kaung song phit ni lo ba sia ji hu taung man le di to ya rin sia ji u pho che ka doctor ru ga english chang ma thin ji da ko bya khya da ko di chang ma le den aung na di tha lai san ma sa ji sa gung kaung kaung yee de se ya me kanan tin cha kaung kaung twat tat se ya me ta cha chang dwe ma khone dan cha ma tin yee twin yee thau pau sa ro atu twan ni nit that do twan ni ro jet bae pai ze twan ni ro tin pi de a pyin euclid ko re geometry ro algebra ro ko chauk ga tin pi da bya ကျုပ်ကြောင်းကထွက်သွားရင်လက်ရည်လက်သားလည်းပြန်မာတန်းစားဖြစ်ရမယ်။ပုံနှိပ်စလုံးလိုမဝါရင်လက်ခကိုဘောပြင်းနဲ့ခောက်တဲ့ဖိုးချစ်ဆိုတာကျုပ်ပဲ။ကျောင်းသားတူဘက်သို့လှည့်၍ဟေးလှပေမင်းစာအုပ်ယူကစမ်းဟုပြောလိုက်ရာလှပေဟူသောကျောင်းသားကလေးသည်သူ၏လက်ရည်စာအုပ်ကိုယူလာ၍ဆရာကြီးအားပေးလေသည်။ထိုကားဆရာကြီးဖိုးချစ်ကစာရွက်များကိုလှမ်း၍ဆရာဝန်ကြီးအားပြလိုက်။ဆရာဝန်ကြီးသည်ဝိုင်းဆက်နေသောလက်ရည်များကိုမြင်လင်းလာပါပြီရဲ့ဆရာကြီးရဲ့ဟုဝန်ခံလိုက်လေသည်ထိုကားဆရာကြီးဥဖိုးချစ်ကအဲ့ဒါအញ្ញံဆုံးကောင်ကိုပြလိုက်တာကျန်တဲ့ကောင်လေးဒီတဲ့ဆယ်စားလာတယ်သူကစာရေးရင်လည်းရေကဝိုင်းဆန်နေမှကြိုက်တယ်ကြောင်ချစ်ထားတယ်လို့ဟိုချစ်ဒီချစ်ဆိုအလုံးမုံနေဟုပြောလိုက်လေသည်ဆောင်ဝင်ကြီးကလည်းမိမိလည်းရေညံပြင်းကြီးကိုမှတ်ရက၎င်းအားဆရာကြီးကစူနေသည်ဟုသဘောပေါက်ကမှတ်ပါရဲ့ဆရာကြီးလည်းရေကဝိုင်းဆန်နေရင်ကောင်းပါတယ်ကျွန်တော်လည်းလက်ရည်လောင်ပြန်ပြီးစူးစမ်းပါဦးမယ်ဟုတောင်းပန်ချလေသည်ထိုကဆရာကြီးဦးဖိုးချစ်ကမှန်တာပေါ့ခင်ဗျားတို့ဆရာဝန်နေရဲ့အပေါင်းဆိုင်ကလူတွေရဲ့ဒိုပီဆိုင်ကလူတွေရဲ့လူလက်ရည်ညံ့နေဗျာအဲ့ဒါကြုံကြောင်းမှမတက်ဘူးလို့ပဲဟိုမှမြင်လားဟုဆိုကဆရာကြီးဦးဖိုးချစ်ကတင်မုန်းကိုလက်ညှိုးထိုးပြလိုက်လေတော့သည်ဆရာဝန်ကြီးလည်းတင်မုန်းကိုလှမ်း၍ကြည့်လိုက်ရာတင်မုန်းပေါ်တွင်မြေပြိုခန်းနှင့်ရေးထားသောဆရာကြီးဦးဖိုးချစ်၏ဝိုင်းဆက်ညီညာလာသည့်စာများကိုတွေ့ရလေသည်ဆောင်ဝင်ကြီးကထိုစာများကိုဖတ်ကြည့်မိထိုစာများမှာဥကြိုလာ၍မန်တက်သောသမင်ကောင်ကြောင့်ဟူ၍ဖြစ်သည်ဆောင်ဝင်ကြီးကထိုစာကိုဖတ်ပြီးနောက်ပြုံးလိုက်လေထိုကဆရာကြီးဦးဖိုးချစ်ကခင်ဗျဘာပြုံးတာလဲဟုမေး၏ဒီလိုပါဆရာကြီးရဲ့ဟုတ်ဟုတ်ကဆရာကြီးရေးထားတဲ့စာကလေးမှာဥကြိုလာ၍မန်တက်နေသောဆိုတဲ့စာစာလက်ရေးလာ၍ဂုံယူနေသောเจ้าဆရာကြီးတူလို့ပြမိရေးလိုက်ရင်တိတ်ကိုသဘာဝကြမယ်ဟုဆရာဝန်ကြီးကပြောလိုက်ရာဥဖိုးချစ်ကမှန်တာပေါ့ဒေါက်တာဂုံယူသေးတဲ့အလုပ်ပဲကျုပ်လည်းလက်ရေးလာတယ်ကျုပ်ចောင်းသားတွေအားလုံးလည်းလက်ရေးလာတယ်ခင်ဗျဘာပြောအောင်မလဲခင်ဗျတော့ထားခဲ့နေ့ကုန်လို့ခင်ဗျပြန်ခေါ်သွားတဲ့အခါမှာလက်ရေးဟာပုံနေစလုံးလိုဝိုင်းနေစီရမယ်ကျုပ်ចောင်းမှာတည်တည်ကြာကြာတင်တာဗျကျုပ်ចောင်းကလေးတန်းအောင်ပြီးចောင်းဆက်မနေနိုင်လို့ចောင်းထွက်သွားရင်လည်းအပြင်မှာမျက်နှာငယ်ဖို့မရှိဘူးဥဖိုးချစ်ចောင်းသားဆိုရင်နေရာတိုင်းမှာမျက်နှာပွင့်တယ်။ဘာဖြစ်လို့လဲသိလား။ကျုပ်ចောင်းသားတွေအားလုံးရှင်ပြူနာသာဖိတ်စာရေးတတ်တယ်။အတူပါရှုတရားနာဖိတ်စာရေးတတ်တယ်။မင်္ဂလာဆောင်ဖိတ်စာကိုနဗေကာယံနဲ့ရေးတတ်တယ်။အတွက်ချွက်ကျွမ်းကျင်တယ်။ဆက်ကိုလီကိုရွတ်နိုင်တဲ့သူဒီခေတ်မှာရှားနေပြီ။ကျုပ်ចောင်းသားတွေအားလုံး24လီထိရကြတယ်။ဒါပဒကြီးဆက်ကိုလီရသလား။ဟုမေးလိုက်လေထူကားဆောင်ဝင်ကြီးကဆက်ကိုတလီဆက်ကိုဆက်ကိုနလီ38 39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 
ောင်းသားလေးဘက်သို့လဲကဟေးလာပေဆိုပြလိုက်စမ်းဟုပြောလိုက်ရလာပေဆိုတော့ចောင်းသားလေးကမတ်တရက်ပြီးလက်ပိုက်ပြီးလင်း၁၉တလီမှစ၍၁၂အလီတိုင်အောင်ចောင်းចောင်းပြေရွတ်ဆိုပြလိုက်လေသည်ထိုကဆရာဝန်ကြီးက
Siaji jang da toba bide, hu chimolani, siaji upochega. Ta nyan zong gong niu kaina, jene gong niya dija se zayare mata, hu biola lady, toga siawenjiga. Yung mare siaji e, chung mare, di gong liya, nyan zong gong li pima ba. Jeno da mao nyango, eri nyan zong gong li lao taong me timi ba siaji e, jeno jine babi, edu ba shu paisari bari, mira chin ni ba si siaji e, la yi la ne li ya yingu be doni babi, hu biola lady. Toka, Jao Siaji, Upochele, Siawenji, Ita, Mamiango, Lida Nai Sayen Tenue, Lekan Lai Lido, Di Tona, Jao Siaji Ga, Jangdamia, Hori Ma, Minu Tenge Jin, Ate, Xiao Labi, Tune Mega Mamiange, Tugu Jang Dawini, Biobia Yamege, Mamiai, Ho Ho Nasunga, Nea Drekoma, Tata, Husu de Pi. Mamiai Le, Tu Tang Kong Si, Do Lenue Gilaya, Savingo, Borin, Suye, Sijo Nipi, Jetangzi, Chitado, ၎င်းနေရွယ်သူမိန်ကလေးကိုတွေ့ရလေသည်။မောင်မြိုင်သည်ထိုင်ကုန်စီသို့လျှောက်သွားပြီးလင်ထိုမိန်ကလေးနီး၌ဝင်ထိုင်လိုက်လေ။ဆရာဝန်ကြီးလည်းဆရာကြီးဥဖို့ချီအားနှုတ်ဆက်ပြီးပြန်သွားလေတော့သည်။ထိုကဆရာကြီးဥဖို့ချီကသူ၏ခေါင်းလောင်းကြီးကိုခေါက်လိုက်လေသည်။ထိုသို့ခေါက်လင်ကျောင်းသားကလေးများသည်ဖေနိုင်ခုံပေါ်၌စောင့်ကြောက်ထိုင်ကြလေ။ပြီးလင်လက်အုပ်ကြီးကြောက်ကုန်၏။အင်္ဂလိပ်ကျောင်
ကပြကရာစောင့်ကြောင်းထား၍ morning prayer ကိုပြောတာလားဟုပြန်၍မေးလိုက်လေသည်နင်ဘာလာပြောနေရလဲဟွန်းကလဖြူလို့ပြောရလားငါပြောတာဖះရှိကိုရမယ်လို့ပြောတာဟုမိန်းကလေးကပြန်၍ပြောလိုက်လေသည် god ကိုပြောရလားဟုမောင်မြိုင်ကမေးပြန်၏ထို့ကမိန်းကလေးကနင်နင်ချမရှိနဲ့ငါတို့ဆိုတာလိုက်စို့ဟုပြောလိုက်ချိန်မှာပင်ចောင်းသားများသည်ဗုဒ္ဓံပူဇင်မိကိုစချီ၍ဆုံနေကြပြီဖြစ်လေ၏။မောင်မြန်လည်းရောရာမိလိုက်ဆိုလေတော့သည်။ဖျားရှိကိုပြီးတော့ကာနိုင်ចောင်းဆရာကြီးဥပုချေကခေါင်းလောင်းကိုခောက်ပြန်၏။ထို့ကចောင်းသားများကကြော့ပြင်းရွှေဖုံနေတနှုံးလိုပါဟုသောကြော့ပြင်းဖုံတော်ဝဲကိုဆိုကြရပြန်သည်။ထို့နောက်ဆရာကြီးကခေါင်းလောင်းကိုထိုးပြန်၏။ထို့ကចောင်းသားများသည်တပည့်ကျေဝဲကိုဆိုရပြန်၏။မောင်မြန်လည်းရောရာမိလိုက်ဆိုရပြန်သည်။ထိုသို့ဆိုပြီးတော့မှဆရာကြီးဦးဖိုးကြီးကသူ၏ចောင်းသားများအားစာတင်နေတော်သည်ပြီးလင်လက်ရေးလာရေးခိုင်းထား၍အခြားသောတန်းများသို့သွားရောက်တင်မြန်၏ဆရာကြီးဦးဖိုးကြီးသည်တန်းတန်းမီတန်းတန်းလှည့်၍တင်နေသည်တင်ပြီးလင်လက်ရေးလာရေးခိုင်းထားလေ၏မောင်မြန်လည်းအင်္ဂလိပ်ចောင်းသားဖြစ်ရာမြန်မာစာ၌အခက်အခဲလွန်စွာတွေ့နေသည်ထို့ကြောင့်၎င်း၏နှီးမမင်းကလေးကအေးကောင်လေနင်မရေဘူးလားဆရာကြီးကနင့်ကိုရိုက်လိုက်မယ်ဟုပြောလိုက်ရာမောင်မြန်ကငါမမရေတယ်ဘယ်နဲ့လို့ရေးမလဲဟုပြန်၍ပြောလိုက်လေသည်အဲကောင်လေးနေတော့နားတော့မှာပဲဟုပြန်၍ပြော၏ငါ့ကိုဟဲ့ကောင်လေးလို့မခေါ်နဲ့ငါ့နာမည်မောင်မြိုင်လို့ခေါ်တယ်ငါမောင်မြိုင်လဲဟုတ်ဘူးငါ့နာမည်ရှိကရစ်ချက်ငါ့ဘေးကမြန်မာကျောင်းသွားမယ်မိနာမည်ပြောင်းမယ်ဆိုလို့ဒီလိုလဲမှာမောင်မြိုင်လို့ပြောင်းလိုက်တာဟုမောင်မြိုင်ကပြောလေသည်ဤသို့နှင့်ပင်မောင်မြိုင်သည်ကြားကွက်သည့်ရရှိကျောင်းလေးသို့ဦးကျောင်းကျောင်းနှင့်ရောက်ရှိလာခဲ့လေတော့သည်နောက်တနေ့မောင်မြိုင်ကျောင်းသို့လာတော့ကပါမုတ်တော်ဘတ်တို့ထက်တာတော့တန်ဘူးကလေးသည်လွယ်အိတ်တင်၌ပါလာလေ၏။ကျောင်းမုတ်စားစင်းချိန်သို့ရောက်တော့ကနိုင်ကျောင်းသူကျောင်းသားများကမုတ်ဝဲစားရန်အတွမ်းတွင်းမှထွက်သွားကြလေတော့သည်။မောင်မြိုင်ကအပြင်သို့မထွက်ဘဲ၎င်း၏အိတ်တွင်မှတန်ဘူးကလေးကိုထုတ်၍ပါမုတ်တော်ဘတ်တို့ကိုစားလေ၏။၎င်း၏အနီးမှမိန်းကလေးသည်မောင်မြိုင်နီးတူအပြင်သို့မထွက်ပေ။သူသည်လရေးလာကျင့်၍နေ၏ထို့ကြောင့်မောင်မြိုင်ကဟဲ့နေမုံစားမသွားဘူးလားဟုမေးလိုက်လေသည်ထိုကမင်းကလေးကခေါင်းကိုခါပြ၏နေမေယာနေကိုမုံဘူးမပေးလိုက်ဘူးလားဟုမောင်မြိုင်ကမေးလျာမင်းကလေးကငါမှမေးမရှိတော့ဘူးဟဲ့ဟုပြောလိုက်ရာမောင်မြိုင်ကမိမိကဲ့သို့အမေမရှိသူဖြစ်ကြောင်းသိသွားသောကြောင့်တနာ၍သွားလေတော့သည်နေလဲကားလိုပဲပေါ့ဟဲ့ဒါပါတော့ဟဲ့နေဖေကရောမုံဘူးမပေးလိုက်ဘူးလားဟုမောင်မြိုင်ကမေးပြန်၏ထိုကမင်းကလေးကငါမှဖေလဲမရှိတော့ဘူးဟုပြောလိုက်ရာမောင်မြိုင်ကโอ้เนี่ยง่าแต่ซูราโอ้ดีโดซวยนินซานี่มาบ่ย่อๆๆง่ามาหมกป่าเด้ผู้สุกา၎င်းนี่ปาลาတော့ปาหมုံ2ชั้นเนี่ยตะชักကိုเม้งကလေးอาไปไล่เลยดิโตอย่างนี่เม้งကလေးก็ไม่อยู่เว้ยฉี่นี่เลยอยู่บ้าแห่เนี่ยแหละบาผิดรู้ฉี่เนี่ยแหละอ้ามนาบาเนี่ยงาเนี่ยเปลี่ยนจ่ายนี่ด้วยบาปูพี่รออยู่ล่ะมั้ยงารู้อีมาปาหมုံนี่อย่าจี้สิเยอยู่อู้ปาหมายก็เม้งကလေးလက်ကိုซွဲ၍လက်အတွင်းသို့ပါမုတ်တော်ဘတ်တို့တစ်ချက်ကိုထည့်ပေးလိုက်ထို့နောက်စာအာမနာနဲ့ဟုမောင်မြိုင်ကပြောလိုက်ရာမိန်းကလေးလည်းတစ်ချိန်တကားမှမစားဘူးသောပါမုတ်တော်ဘတ်တို့ကို
ซาบิเน่เช็คโก้เช็คแอมเพียงมามีอาเปียงปลาไหลลีดีทุกตัวเปียงปลาเจนดีเวนเลยเมงกลีเนี่ยเพียงมามีแต่มาซาอยากตัวปามูจอบันตัวจ้ะปีนั้นส่งตัวผู้ขับเป็นพี่เบอร์ดีปามูซาบิตัวก็เมงกลีก็ตัวยูเซนตัวตัวยูเจ้าคุยแค่ตอนเลยดีปีนี้มามีจะไปเจ้าคุยแค่อยู่ละเลยทุกการมามีงาThank you หูเปล่าเลยอะเมงกลีก็เอ้าพามีอะไรหูไม่เลยหรอดี เจ้าจูเจมาร์เลยลูกพี่ร่างานนี้ก็ไม่ได้ใช้จุ้ยเลยนี่ก็งาโกยเด็กคนใต้เจนี่ยังอะไรตั้งเงี้ยจิ้มพี่ตาวีนี่เนี่ยไปดูเลยหูมามยังก็ไม่ได้เลยดิมันไหนก็เสียอีเนี่ยแม่ก็ร้อนเนี่ยแม่ไม่ชอบละหูเมงลีก็ไม่ได้ทุกการมามยังก็งาบ่าวมันแม่ไม่ชอบบ้าลุเลยส่วนเจ้าตัวยังไม่จีเวะฮะอารมณ์บ้าลุแม่มาเลยงารู้เสียจีดังมากูที่เดนมารีแม่ไม่ได้เลย ถ้าเจ้าเนี่ยแม่ซีก็รู้ชินสาวจีพูนก็รำมูละดีเจเนี่ยมาชี้เสียจีแม่มียาสูตรที่เอาไว้ชี้เอ้าโหใช่มาทายเนี่ยลาไปสูตรกลางไหมหูเปล่าเลยดีงานเนี่ยแม่แม่มียาเลยมาทานเนาะหูเมงลีกับยายอยู่เปล่าเลยดีมาทาวันเอ๋งานเลยเสียจีรู้ว่านี่มาบ้าไหมดีเจเนี่ยมาไปดูเนี่ยแม่มาแม่มีมาบ่าวแม่มียาเลยเนี่ยแม่จะคู่แม่มีมาหูมามียังก็เปล่าเลยอะแม่มียาเลยก็เปล่าเลยดีเปล่าตัวกันเลย แต่เรื่องเล่นในช่างปอลาดีเพียะมามียังก็แม่มียาลีนี่ตีกันอะไรเนาะหูเปล่าเลยดีแล้วเราไปพิจารณาเหรอหูแม่มียาลีก็มีอะไรอะมามียังก็งามีเนื้อดูดาวบ่งามีจับบ่งงูจีอะนี่รู้ไหมล่ะงามีจับบ่งงูงานยังไงสิโกบีเอียเลยนี่อะไรงานยังไงสิโกบีเอียไหมหูเปล่าเลยแม่มียาลีก็เฮ้เราดีเราเดรีเฮ้หูแล้วจะเปล่าเลยดีเอ้ยงานนี่ผมพิจารณาไหมงานรู้ไหมทำไมเชเดอร์โตเจนเซนส่วนไหนไม่มาจีเลย ดีเต้าดีเต้าเดือดสุดเลยสักครั้งไม่ใช่ขนาดเบี้ยวเลยเต้าเดือดร้องงาข้างกลางที่บ้านเอ็ดูเอวีนเจ้าหน้าก็ที่เป็นงานดีเดียดมาสูมีอาชีพเสียงงานไม่ได้อะเต้าดีสุดเลยกันอะเต้าดีสุดเลยปลูกงานเลยงาเปียวเปียเสียมาหูมามยังงาเปียวเลยดีนี่ไปเช้าไม่เนี่ยเลยมามยังงาเป็นที่ไม่เลยลูกหูเปียวอะไรนี่มามยังงานี่ไม่ได้เลยสักครั้งนี่บาลูเปียวอะไรงาเรางานไม่ได้เลยสักครั้งไม่ร้องงานไม่เปียวเฮียนี่น่ารักเปียวเอง เต้าเจ้าที่เว็บจอเต้าที่ไม่ใช่เนี่ยหูเปล่าเลยแม่ยาลีก็ชิมอะไรด้วยดิโทรน่ะมามียังไงบีงามีจับบุญเนี่ยมาลีเป็นกะลีจะเว็บเป็นท่าละตุยอะไรนี่แหละเป็นกะลีจะเว็บเป็นมาลาเหงารู้ใช่ยังมาเป็นไม่เนี่ยสิเดงาคู่รักกันไหมหูเปล่าเลยอะแม่ยาลีก็กางกงยิ้มยาลายเลยดิโทรใช้ในมาบีชาจีอุโพชิกาเจ้าเด็กข้างล่างก็ตีลายเลยด้วยดิกลางหูด้อข้างล่างเดมมาสุญญ์ยาจามีตัวเลยด้วยอี เอาแต่เดี๋ยวนี้บางอย่างดีเจ้าตัวลายนายแม่ยาลีจะป้ามุมยาเทียอยู่ลายเลยดีทบีเสียงเชื่อเรื่องบางเรื่องนี่สิเป็นมาเนี่ยสิเป็นนี่ที่เยี่ยลีจะพูดกันเลยแม่ยาลีจะคู่ลายเลยเจ้าตัวยาวเลยบางอย่างดีแม่ยาลีจะดาวสีจะเป็นสู้สู้เลยดูตัวนี้สิเป็นเลยก็ทุ่งใส่ไปลายเลยดีทุ่งใส่ไปบีแม่ยาลีแม่นาโกตีชาสวาจีแม่ยาลีก็เช็ดดีกูสู้กับข้างเลยก็งงท่าลายเลยดีพอลูกข้างงงท่าลายเลยแม่ยาลี นี่อะไรงั้นไม่เนี่ยติดจุดอะไรไอ้ที่จ้างงูงารู้เองอ่ะตัวเจ้าเสียงจีงูงั้นเปียวเปียวอะไรเด้อไอ้ยอดตัวเจ้าเสียงจีก็ดูเห็นซ่าลูกเปียวเลยนี่งั้นไม่เปียวเห็นซ่าเราไปพี่มาบ้านี่งั้นมากูดูแปลงรีแปลงอะไรจ้ะจะพูดเนี่ยงั้นไม่เนี่ยโตตัวได้เฮ้เนี่ยงั้นไม่พี่เนี่ยชิคุเมะเฮ้หูมามียังงั้นเปียวอะไรอ่ะมามียังเลยก็เฮ้เต้าตีเต้าเจ้าเอ้ยยังรู้ป่ะเฮ้เต้าตีเต้าเจ้าเอ้พูดได้ป่ะพูดเต้าเจ้าเ
းချာစွာကြည့်ပြီးနင်းပြောတဲ့ငရဲချောင်းကိုဒေါ်ချန်းစိန်လည်းငါ့ကိုပြောပြတယ်ဟာငရဲပြည်မှာဒဲဝိုးကြီးရှိတယ်တဲ့ဟဲ့အလူအိမ်မှာဟင်းချက်တဲ့ဒဲဝိုးကြီးတယ်ကြီးတယ်တဲ့မုတ်တာတွေလောက်တဲ့သူတွေအားလုံးကအဲ့ဒီဒဲဝိုးကြီးထဲမှာထည့်ပြီးစီနဲ့ကြော်တယ်လူတွေကများတော့လေတဲ့အဲ့ဒဲဝိုးရဲ့ဝါတဲ့ဇာကနာ2400ကျဲတယ်လူပြောတယ်ဟုတ်ပြောလိုက်လေဒီထိုကမမလေးကစာကနာ2400ဆိုတော့ဟုတ်မှာထင်မှာဟဲ့ယူဇာနာ2400ဖြစ်ပါလိမ့်မယ်ဟုပြောလိုက်လေဒီ sorry နင်ပြောတာမှန်တယ်စာကနာမဟုတ်ဘူးယူဇာနာငါအတီချာမှတ်မိပါတယ် when yuzna is equal to 30 mile ဟုမောင်မြိုင်ကပြောလိုက်လေဒီထိုနေ့ကရှားကြီးဥဖိုးချစ်ကမောင်မြိုင်ဤလက်ရည်လာစာအုပ်ကိုကြည့်၍မင်းလက်ရည်တန်ညံ့နေကောင်းမယ်မင်းလည်းကြည်ရတာဘဲမဲပေါက်တွေကိုကြည်ရတယ်လို့ပဲငါအကြောင်းသားထဲမှာလည်းရည်အညံ့ဆုံးပြပါဆိုမင်းပြမှာပဲလည်းရည်လောက်အောင်လို့အောင်မဲကွာ
Ayo di lo lo kan, main cha sa bama main eh, main di ni bo wah lo udah cang, jia meh hu, jauh tapi mam yang le wah lo udah cang, jia sha le doi. Di sao papi yang nama sa tinjau ma pada dua le sura, pada i go, adu dekwa si cang lo cina, eram mare, dekaya tu go we le pada dah tu si ni amalino, lo sa jia meh sa adin tu tu na sura dem ye ne le ke pi sura miu le pi ni apa no. ดูดูพี่ยามเองสุราเมียมันมาหนุ่มเลยเอ้อมามีอะไรดูกูเกิดเจเนปาตากูเกิดมาบ่ปูราปาตาเชนสุบีเตรียมพี่เชื่อกูกันรูปยามเลยเนาะแล้วดูกูว่าว่าเราไม่ต้องทำยี่อะไรสายกูยี่เจเนสาวกูหลังกูยี่ใครเนี่ยสุราไม่ว่าสาวพี่ดาวมาพี่หนุ่มลาบ่เนาะด้วยเนี่ยประเทศด้วยตัวสินเชื่อเรื่องกูบ่มีสังเป็นพี่ดาวติงเข้ามาสุยกูจะบ่มี กามาเวนอลุจุ่มีดาบะเวถ้ากันเลยตุ๊ดใจตุ๊ดชิวตาพิบาร์เลยน่าเชื่อเป็นมีเลยส่วนคุณลูกบ้าอีกาสักกาเช่น่าจะวันก็จะเล่นเต้นสมาพิบาร์เลยใช่เจ้าตัวมาเลยใช่ทุกมาตุ๊ดจ้าบ้า